pollution, human rights, prejudice, discrimination, prejudice, and such a regulation. ကျွန်တော်နာမည်ကလည်းပါကိုမရှယ်တပုံစရာတယောက်အနေနဲ့ကျွန်တော်ပို့ထွက်တဲ့ရိုက်တဲ့ event တွေရိုက်တဲ့ဒါကျွန်တော်ရဲ့အတက်ဝင်းမှုပါနောက်တစ်ခုနောက်အတက်ဝင်းမှုတစ်ခုကကျွန်တော်က ကျွန်တော်နာမည်ကတော့ဒူဝေးပါအာဖီလက်ဖိုတိုဂရာဖာအနေနဲ့ရေကုန်ပါပဲအတော့လောက်ပါတယ်အာဟိုကညီမညီမရဲ့ဖိုတိုစီးရီးစီတော်တော်များများပါတော့အဲ့လိုမျိုးအဆောက်အအုံနဲ့ပတ်သက်တဲ့ဟာတွေများတယ်အာဟိုမှာအဲ့ဒီကအာကီတက်ချာလို့မဟုတ်ဘူးဒီလိုမျိုးညီမအဲ့လိုမျိုးအဆောက်အအုံဟိုဟာတွေစိတ်ဝင်စားပါတော့သူတို့အဲ့လိုမျိုးသူတို့ရဲ့ပုံစံတော့သူတို့ရဲ့တက်ချာလို့စိတ်ဝင်စားပါတော့ ตัวแบบว่าเปลี่ยนเลยสุดแล้วหาผมมาดีพี่แล้วไอ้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 
ီတော့ဒီလက်ဝဲရတော့အခုလက်ရှိဆက်လုပ်နေတယ်ပေါ့ဒီကားရတာမှာပေါ့ကတော့ကျွန်တော်အများကြီးပြောရတာဆိုတော့ဒီကဒီလက်ဝဲရအောင်လောက်သာကြာဒါပထမဆုံးကျွန်တော်ဒီလက်ဝဲကြောင်းကြောင်းနေရတာပေါ့ဟုတ်တယ်ပြောရတယ်ရှင်းတော့ညနေထက်ပါဟုတ်ဒီကျွန်တော်တို့ရိုက်ထားတဲ့ဒီဓာတ်ပုံကတော့ဒီနေဖြတ်တဲ့အလုပ်ကမားတွေကျွန်တော်တို့ရန်ကုန်မြို့တစ်ဖက်ကံတလားရှိတဲ့နေဖြတ်တဲ့ဒီရဲ့ဒီရဲ့ဘဝတွေဒီရဲ့ဘဝတွေဒီရဲ့အားကြီးတွေဒီနေထိုင်တဲ့ဒီလောက်တိုင်းတွေဆိုတော့ဟောဒုက္ခတွေကလည်းကြိုးကြိုက်တာကျွန်မဒါရိုက်တာဖိုတိုဂရာဖာနဲ့မီဒီရှင်ဖြစ်ပါတယ်။ကျွန်မနယူးယောက်ဖိုတိုအကယ်ဒမီမှာ2016ကကျောင်းပီးတာပါတယ်ဒါရိုက်တင်းနဲ့။ကျောင်းပီးရော From Me to Me ဆိုတဲ့ရွှေစလန်တုံးနဲ့ My Love Never Came For Your Sense လာတော့ခုရောက်ပြီပါတယ်။ဒီခုလောဆယ်ရော 3X ဆိုတဲ့ Film Community နဲ့ Film Magazine ကိုအနောက်ရွှေ Magazine ကို Launch လုပ်ဖို့မင်းသားတိုင်း Launch လုပ်ဖို့ပြုလုပ်နေပါတယ်။ကျွန်တော်ကတော့ဒီအရင်ကြောင်းကိုမှတ်တမ်းတင်ရက်ကူးနေတဲ့ဓာတ်ပုံဆရာတယောက်ပဲဖြစ်ပါတယ်ကျွန်တော်မြမအစင်နေနဲ့ပတ်သက်ပြီးတော့2014ခုနှစ်ပိုင်းစပြီးတော့ဒီခုချိန်ကြီးဟိုဆက်လက်ရက်ကူးခဲ့ရှိနေပါတယ်ဟောမြမနိုင်ငံမှာတော်ရိုင်းရှင်တွေမှောင်ပိုတက်ခံရတာတွေနောက်ပြီးတော့ဟိုဒေတာကန်တွေနဲ့ပြိပခါဖြစ်ပွားတာတွေတရားမဝင်စင်တရေတွေရောင်းချတာတွေအစွဲတွေရောင်းချတာတွေကာကွယ်တားဆီးဖို့အတွက်ကိုကျွန်တော်တက်တဲ့ဓာတ်ပုံပညာနဲ့တစ်ဖက်တစ်လမ်းအားရင်ဆောင်ရွက်နေပါတယ်